အခုတခါကတော့ဒီမြန်မာနိုင်ငံမှာဘာသာပြန်စာပေတွေထွန်းကားဖို့ကြိုးပမ်းနေတဲ့အကြောင်းပြောပြချင်ပါတယ်။မြန်မာနိုင်ငံမှာဒီဘာသာပြန်စာပေတွေကိုတိကျက်ပို့ပြီးတော့တိုးတက်စေဖို့နဲ့ဒီမျိုးဆက်သစ်ဒီဘာသာပြန်စာရေးဆရာတွေပေါ်ထွန်းလာစေဖို့အတွက်ရည်ရွယ်ပြီးတော့မြန်မာ Translation Network ဘာသာပြန်ကွန်ရက်တစ်ခုကိုဖွဲ့စည်းဖို့ပြင်ဆင်နေပါတယ်။နှစ်ပေါင်း90ကျော်အတွင်းမှာပထမဆုံးဖွဲ့စည်းမဲ့ဒီဘာသာပြန်ကိုရက်မှာဆိုရင်တော့ဘာသာပြန်စာရေးဆရာတွေထုတ်ဝေသူတွေနဲ့ဘာသာပြန်နာကိုဝါသနာပါမဲ့သူတွေလည်းပါဝင်ကြမှာပါဒီအကြောင်းပြည့်စုံကိုတော့ VOA မြန်မာပိုင်းသတင်းတာကိုထက်အောင်ကတင်ပြပေးပါလိမ့်မယ်ရှင်နှစ်ပေါင်းများစွာစာပေစစ်စီအဖွဲ့နဲ့စစ်စစ်ဖြတ်တောက်ခဲ့တာဘာသာပြန်စာရေးဆရာတွေနေပါလာနေရတဲ့ကြောင့်မြန်မာနိုင်ငံရဲ့ဘာသာပြန်စာပေတိုးတက်မှုဟာအင်းနီချင်းအာဆီယံနိုင်ငံတွေနဲ့နှိုင်းယှဉ်တောင်အတော်လေးမြင့်မြင့်သွားခဲ့တယ်လို့ပြောရမှာပါဒါကြောင့်လေဘာသာပြန်စာရေးဆရာတွေထုတ်ဝေသူတွေနဲ့ဘာသာပြန်နာကိုဝါသနာပါတဲ့သူတွေစုစည်းပြီးဘာသာပြန်ကွန်ရက်တစ်ခုဖွဲ့စည်းဖို့ပြင်ဆင်နေကြပါတယ်။ဒီကွန်ရက်ဖွဲ့စည်းဖို့ဖြစ်ပေါ်ရတဲ့အခြေခံအကြောင်းရင်းနဲ့ပတ်သက်လို့ဘာသာပြန်စာရေးဆရာဟိန်းလက်ကအခုလိုပြောပါတယ်။ဒီအစိုးရကဘာသာပြန်အသီးနေဘာသာပြန်စာရေးအသီးနေနောက်ပိုင်းရုပ်ချီလုပ်နေဘုရောတော်ရဲ့လုပ်နေတဲ့ခါလိုက်မှာဘာသာပြန်ဆိုတဲ့လူငယ်စာရေးဆရာများစွာဖွဲ့ရေးဘာသာပြန်စာတော့တော့တာမြာပြည်တွေဒီလိုဘာသာမြန်တရားများတိုင်နေကြပြီးတော့သူမြန်မာဘာသာပြန်စာပေကိုရဲ့ဆွေဖွဲ့ပြည်ဖြစ်ပါလေဒီဘာသာပြန်ကွန်ရက်ကိုဒီသတင်းမှတ်အတွင်းမှာဖွဲ့စည်းနိုင်မှုအတွက်ပြင်ဆင်နေကြပါတယ်။ဘာသာပြန်နာကိုဝါသနာပါတဲ့ပြည်သူမဆိုဒီကွန်ရက်ကိုဝင်ရောက်နိုင်မှာလည်းဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံအတွင်းဘာသာပြန်စာပေကိုကြည့်မယ်ဆိုရင်လွန်ခဲ့တဲ့နှစ်ပေါင်းများစွာကကမ္ဘာပေါ်မှာအောင်မြင်ကျော်ကြားခဲ့တဲ့ဝတ္ထုတွေထင်ရှားတဲ့စာရေးဆရာတွေရဲ့စာအုပ်တွေကိုပဲဘာသာပြန်ဆိုကြတာများပြီးခေတ်ပြိုင်စာပေကိုဘာသာပြန်ဆိုတာနည်းနည်းသေးတယ်လို့ငါတို့စာပေထုတ်လို့ရေးကဒါရိုက်တာလည်းဖြစ်ဒီဘာသာပြန်ကွန်ရက်ဖြစ်မြောက်ဖို့အတွက်ကြိုးပမ်းနေသူတွေကတဦးလည်းဖြစ်တဲ့စာရေးဆရာမြေမုံလုံကအခုလိုပြောပါတယ်ခေတ်ပြိုင်စာအုပ်တွေဘာသာပြန်ခြင်းမရှိခြင်းကြောင့်ဒီမှာစာရေးနေရစာပင်ကိုရေးစာရေးတရားရတယ်အဲ့လိုစာအုပ်တွေမဖတ်ရအောင်သူတို့ဖတ်ရဒီဂျွန်စတိန်ဘတ်တို့ဒီအိုဟင်ရီယောဖတ်ရသူတို့ကဒါမျိုးဟိုဒီချက်ကော့တို့ဖတ်လာတော့ဒါမျိုးမှခေတ်ပြိုင်လို့ထင်ပြီးအဲ့လိုပုံစံတွေလိုက်ရေးကြအောင်ကျွန်တော်မြန်မာစာပေးပါနှိမ့်ပါရနှိမ့်စင်ပါရဒါကြောင့်ကျွန်တော်ကဘာသာပြန်တွေဒီတက်ပို့ထုံကားဖို့လို့ရဒီခေတ်ပြိုင်ဘာသာပြန်တွေကိုပို့ပြီးတော့ပြန်ဖို့လို့ရမြန်မာနိုင်ငံမှာဘာသာပြန်စာပေဒီတက်ပို့တိုးတက်ဖို့ဆိုရင်လက်ရှိဘာသာပြန်ဆိုနေကြတဲ့သူတွေနဲ့ဝါသနာရှင်လူငယ်တွေကြားမကြမကြာတွေ့ဆုံပြီးအမြင်ချင်းဖလှယ်တာတွေသင်တန်းတွေနဲ့အလုပ်ယုံဆွေးနွေးပွဲတွေလုပ်တဲ့လို့ကိုမြေမိုးလွန်ကအကြံပြုပါတယ်ဒီကွန်ရက်ဖွဲ့စည်းပြီးသွားရင်လည်းမျိုးဆက်သစ်ဘာသာပြန်စာရေးဆရာတွေပေါ်လာအောင်ကြိုးစားသွားမယ်လို့သူကဆိုပါတယ်ကျွန်တော်ကတက်နန်တလားပေါ့နော်မျိုးဆက်တစ်တွေပေါ်လာအောင်လုပ်ပေးမယ်ဥပမာကျွန်တော်မှဆိုရင်ဒီအဖွဲ့ထဲမှာထုတ်ဝေသူတွေလည်းပါမယ်နော်ဝါသနာရှင်တွေလည်းပါမယ်ဒီနှစ်ခုကိုကျွန်တော်ကပေါင်းကူးပေးမယ်ဒီအရလုပ်ပဲဒါအပြင်နိုင်ငံတကာဒီကျွန်တော်ဆိုလည်းဒီ copyright တွေယူဖို့ပါဖို့ဆိုကျွန်တော်ဒီဝါသနာရှင်တွေရောဒီဘက်ကထုတ်ဝေသူတွေကိုကျွန်တော်ကဒီဂျာကန်နဲ့ပြီးတော့ကူညီပေးမယ်ပေါ့နော်ဟိုအဖြစ်နောက်ပြန်နိုင်ငံက grant တွေပေးရရှိရယ်ဘာသာ translation grant ဆိုတာသူတို့နိုင်ငံကစာရေးဆရာကိုဘာသာပြန်နေဆိုရင်ထောက်ပံ့ငွေပေးရရှိရယ်အဲ့လိုမျိုးတွေလည်းရအောင်ဒီကထုတ်ဝေသူတွေဒီဘာသာပြန်စာရေးဆရာကိုကျွန်တော်ကူညီပေးမယ်ဒီလိုနည်းနဲ့ပဲဒီဘာသာပြန်မျိုးဆက်တွေပေါ်လာမယ်မြန်မာနိုင်ငံမှာလွတ်လပ်ရေးမရခင်1948ခုနှစ်ကတည်းကဝင်းကြီးချုပ်ဦးနုကဥက္ကဋ္ဌအဖြစ်ကြီးမှုပြီးတော့ Burma Translation Society လို့ခေါ်တဲ့ဘာသာပြန်အသင်းကိုထူထောင်ခဲ့ပြီးမြန်မာနိုင်ငံမှာဘာသာပြန်စာပေထွန်းကားဖို့အတွက်ကြိုးပမ်းခဲ့ပါတယ်ဒါပေမဲ့လို့1962ခုနှစ်မှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းအဲ့ဒီအသင်းလဲကွယ်ပြောက်ခဲ့ရတယ်လို့ KSSS နိုင်ငံရေးနဲ့ညှိစွန်းနိုင်တဲ့စာပေတွေကိုစစ်စစ်ဖြတ်တောက်ခဲ့တဲ့စာပေစစ်စစ်ရေးကြောင့်လဲဘာသာပြန်စာပေတွေပြန်ပြီးဥမော်လာနိုင်တဲ့အနေအထားမှာမရှိခဲ့ပါဘူးခင်ဗျာ